ခင်စားပါကြီးကိမ်ပါပါကြီးအကိုအပြိုမိမယောက်ကအမောရတော့လေအပြိုမိမယောက်ကအတော့ခုငါကော်ပီတာဖွင့်တယ်အစ်ချကိုလေကိုရိုနာထုံးကမဆောင်ကြိုက်လေကိုရဒုံထုံးတော့ကေစေကေငါနွေအစမြတ်ကိုငါရီဘတောင်းရစေကိုရဖက်ပကရိကေဆောင်ဆောင်ကိုရဆောင်ခံကခင်စားပါကြီးကိမ်ပါကြီးအပြိုမိမယောက်ကကော်ပီတာမီငါနှာခေါင်းနှာစမင်းစာဝိတလုံကိုရောပေါ်လာရီအစ်ကူစာလာရီပရင်ရီဂျာမတက်ဝါအောင်ပီရီအမောင်တက်ဂျာမင်းပွင်မှာမတက်မီဟိအုံပေါ်လာရီရှော့တင်အထိကိုတဲ့ချေတဲ့တခုပါမတက်အချိုရာကြုံမှာမဆောင်မလွဲ့တဲ့ယုံဆောင်ဖို့မင်းဆုံးကြုံမှာမထေနှွင်ဆောင်ရစာမှာဝစာမီမလွန့်နှွင်ချကမတဲ့မိုဘိုင်းတဲ့ရီအော်ချာကမတဲ့မိုဘိုင်းတဲ့ရီကရီဘောကရီဘောဖေ့စ်ဘွတ်မှာအလားအလားအလားမလားစားခဲ့တယ်ကရတီတီဂေမီဖာမစီခိုဘောလကဲရီတခုပောင်းမဟိလောင်လာမယာဖရကဲရီမီဖာမလေအရာမကျတရဲပောင်းမာနီရာမရလုဖိုကရေဂေလုဖိုမတဲမယာကလေဒီပောင်းတခေါမရတဲ့လောင်လာမယာထူရာထူရာစာတျောလာအရာမကျဒုခလာခေါကုမစီလူဒတိဒုခကြရေအမိန်မစီဇာဘီတဲအောင်ပုံညာချုံခင်းစာရမေလူမရပုံစီကင်းကဘဒဘမာရကဘငါမေကုံကြတိငါရေကိုအမောရအတော့တခုငါအူရီရံရေကိုတော့ချန်ခံဘဖက်ဘကိ